တန်တပရမအတ္ထလောကမှာကောင်းကျိုးချမ်းသာဆိုတဲ့အထဲမှာဒီခဏ်ရင်လောက်ဖြစ်စေတဲ့ကောင်းကျိုးချမ်းသာဆိုတော့လောကမှာမရှိဘူးတဲ့ဒီခဏ်ရင်ဟာအကောင်းဆုံးကျိုးစီးပွားဖြစ်တယ်ဆိုပြီးတော့ဘာဆက်ပြောတော့ရောဟဝေပလဝတန်တော်ဒုပလတ္တတိတိခတိလူတယောက်ဟာကိုယ်ကအင်အားရှိပါလေရဲ့ကိုယ်တဲ့အင်အားနေပါတဲ့ပုဂ္ဂိုလ် ဒီခန္ဓာဆိုတော့နိုင်ရတဲ့နဲ့တိခန္ဓာကြောက်လို့တိခန္ဓာမှာဖြစ်ဘူးတချို့ကအနေပေးတယ်လေခန္တီစသောသတ္တဒါဆိုတာခန္တီစမနိုင်လို့တိခန္ဓာအကျင့်၎င်းဆိုအဲ့ဒါမျိုးပေါ့ကိုကသူ့ရဲ့အင်အားကြီးတယ်ဟုတ်လားအင်အားရှိရတဲ့နဲ့ရောဟဝေပလဝတန်တော်ကိုကအနိုင်ရနေတဲ့ပုဂ္ဂိုလ်ဖြစ်လျက်တဲ့နဲ့ထုတ်ပလတ်တာအနိုင် အားမရှိတဲ့ပုဂ္ဂိုလ်တယောက်ကိုသိခံတယ်တဲ့။တမဟုပရမန်ခန္တိနေဆံခမတိတုလို့။အဲ့ဒီကိုကအနိုင်ရတဲ့တန်းနဲ့သိခံတာကမှတကယ်အကောင်းဆုံးသိခံမှုဖြစ်တယ်တဲ့။ဘာဖြစ်လို့လဲဆိုရင်အင်အားမရှိတဲ့သူကအများကြီးငုံခံနေရတာ။အင်အားရှိတဲ့တန်းနဲ့သိခံတာအကောင်းဆုံးတဲ့။ကိုကနိုင်နေရင်လျှော့ပေး။နော်။ တော့ကလူတွေကပြန်မပြောတာကိုကပဲအင်အားနဲ့တော့ငုံပြီးခံနေရတာဒါထုံးစံပဲနေဆံခမတိဒုပလောအမရှိတဲ့သူကအမြဲတမ်းငုံခံနေရတယ်အဲဒီမှာတရားမင်းကဆက်ပြောတယ်အပလန်တံပလန်အဟုယတ္တဘာလပလံပလံလူမိုက်တွေအသုံးပြုတဲ့အင်အားကိုတဲ့တကယ်အားလို့မခေါ်ပါဘူး လူမိုက်တွေပြောတဲ့အာဟာကိုနိုင်ရတဲ့အာဟာတကယ်အားလို့မခေါ်ပါဘူး။ဘလတ္တဓမ္မကုတ္တတာပတိဝတ္တာသာဝိသတိ။ဓမ္မကိုထိမ့်သိမ်းစောစောပြီးတော့မှသိခန္ဓာကမှတကယ်အင်အားပါတဲ့။လူမိုက်တွေရဲ့အင်အားကိုအင်အားလို့မခေါ်နိုင်ပါဘူးတဲ့။တရားနဲ့သိခန္ဓာပုဂ္ဂိုလ်ရဲ့အင်အားကမှတကယ်အင်အားပါ။